ကျွန်တော်ညမှာဆိုတော့တော့တယောက်နဲ့တီးတာပေါ့တယောက်နဲ့တီးတာတော့နည်းနည်းတချင်းစအုပ်လေးပါလေးဆိုတော့အဲဒီလိုယူရပါတော့ကျွန်တော်ရှင်းလို့ကညမှာဆိုတော့တော့အင်းတဲ့အင်းတဲ့တော့တွားလေတာပေါ့ဒီတွားလေဒီမှာသူများအင်းတဲ့တွားတီးတယ်အဲတော့တော့ပြောဆိုနေတာတော့ပေါ့အဲ့လိုဖြစ်တာဒါဆိုရှင်းဆိုလဲဆိုတော့တီးတယ်လည်းတီးရပေါ့ဒီလိုပတ်ပတ်နဲ့နော်အဲဒီလိုပြောမိတာတော့မလေးနဲ့တွေ့ကြတော့အချင်းလ
ကိုတိခင်လူကြတော့ကျွန်တော်လည်းအဲတိမရှိတော့ဘူးပေါ့အင်းဒါတော့အခုကျွန်တော်လည်းတင်ပေါ်တင်ပြခြင်းတယ်ဒါပေမဲ့အခုခေတ်ကြတော့နည်းနည်းပျော်စွင်တာတော့ဒါအများလုံးတော့ဆိုတော့ဒါမျိုးဆိုတော့နော်တိတ်ဝရနာချို့တော့အင်းတိမပါလို့တဘောဖြစ်သွားတာပေါ့နော်ကိုရရကိုမပြောက်အောင်နော်ကိုလည်းပြန်ထင်းထင်းပါပေါ့အခုနည်းနည်းတင်တဲ့လူမရှိဘူးဆိုတော့နောက်နောက်မှာပြလို့ဒီဘုံနဲ့ပဲဒီမှာပဲအဲ့ဒါပဲ